ပုံလေးကိုကြီးကြီးရင်ကွန်ထရိုးဆက်ပြီးပါလိမ့်မယ်ကြီးလိုက်တာပါခင်ဗျာကျွန်တော်တို့ဖိုင်ဖွင့်ပါတယ်ဖိုင်အိုဘဲမှာပုံလေးကိုကြီးကြီးရင်ကွန်ထရိုးဆက်ပြီးပါလိမ့်မယ်ကြီးလိုက်တာပါခင်ဗျာနောက်ထပ်တစ်ဖိုင်ထပ်ဖွင့်ပါမယ်ကြီးဖိုင်လေးပါကြီးဖိုင်လေးကိုဒီမှာတော့ဒါဖိုတိုရှော့ CS10 ဖြစ်နေလို့ပါစီအဲဒရီဆိုရင်တော့ဒီမှာရီစတိုးဒေါင်းလေးဒီလိုနှစ်ထပ်လေးကိုတစ်ချက်နှိပ်ပေးရပါမယ်အဲ့ခါမှာဝင်းဒိုးလေးကဒီလိုဒီတန်ဖြစ်သွားတာပါဒါလေးကိုဒီလိုဆွဲချလိုက်ရပါတယ်ခင်ဗျာပြီးရင်ဒီပုံမှာဘူတူးနဲ့ဒီလိုပုံမှောက်ဆွဲချလိုက်ရင် ไปโหลยาบาบิดีมาเฉิงไล่บาเดมีดีอ่ะจีนี่โหลคอนโทรลตีเนี่ยปုံยาวมาเดเราดาวมีดีบ่มามีนเอาโหลเราดิบาลานซ์หมုပ်ยาวมามั้ยครับเนี่ยบาลานซ์หมုပ်มาเราดามาดิบไลท์โหลเปลี่ยนไล่บาเดอะล่ะส่วนเดี๋ยวดิมากูมีดีเลวจีเลวอณีทาเลเปลี่ยนไล่ถาบายาบาบิไอ้เราเราไม่หลุได้หาดิโหเราอ่ะเพ็ดเปียบามั้ยครับเนี่ยเพ็ดเปียบามั้ยสรเราเราอ่ะดิมา เลียมัสโกနေလိုက်တာပါခင်ဗျာပြီးရင်ဘရတ်စတူးယူဖို့ရဘီကိုနေလိုက်ပါတယ်ဘရတ်စတူးယူပြီးသွားရင်ဒီမှာကျွန်တော်တို့ဟတ်နက်စ်ကဇီရိုဖြစ်ရပါမယ်ခင်ဗျာအဝစီတီကတရာဖြစ်ရပါမယ်မှန်ပါတယ်ဒီမှာအနက်ဖြစ်ရပါမယ်အဲ့တော့ကျွန်တော်မလိုတဲ့ဖိုင်တွေကိုဖြတ်ပြလိုက်တာပါဘရတ်စတူးနဲ့ပါဒီဘရတ်စိုက်ဂျီသေးကိုတော့ကျွန်တော်တို့ဒေါင်ခွင်းဖွင့်ပိတ်နဲ့သုံးလို့ရပါတယ
ကဲလို့ဒီလိုမျိုးမှဖြစ်မိသွားပြီဆိုရင်တော့ဒီမှာအမဲကွန်ထရိုးဆက်လို့ပါမလို့ချင်ဒီအဖြူဆိုရင်ကျွန်တော်တို့ကမူလအရာဒီမှာပြန်ပြီးတော့အမဲလို့ဖြစ်တာပါခင်ဗျာအဖြူဆိုရင်မဲပါခုအမဲဆိုရင်အဖြူပါ layer mask နေပါပါချိန်ချက်ပြီးတော့လုပ်ပါကျွန်တော်တော့များလုပ်မှာပါစမေးပါလေးကိုကင်ထားတာပါအဖြစ်ထားတာပါဒီကြကြလို့ရင်ပုံကိုဝန်ကြီးချက်ပြီးတော့ brush side ကိုသေးပေးရပါမယ်ခင်ဗျာဒေါင်ခွင်အဖွင့်ပါဒေါင်ခွင်ဖွင့်ဆိုတာပီရဲ့နောက်ကခလုံးတစ်ခုပါဒေါင်ခွင်အဖွင့်အပိတ်ရှိပါတယ်UIOB အတန်းက P ရဲ့နောက်ပါ ဖြီ ပါအင်္ဂလိပ်အခရာ ဖြီ စမေးပါလေးကင်ဆွဲတာပါခင်ဗျာ ကိုတို့ရောရဲ့ theory တခုကတော့စိတ်ရှိလေးပုံပေါင်းထွက်လေးပါခင်ဗျာ စိတ်ရှိရှိလို့ရပါမယ်ရစတူနင်းဖြစ်နေတာပါအဖြူဆိုရင်အမဲတက်ပြီးတော့အမဲဆိုရင်ဖြူတက်တာပါကြိုက်သွားပါပြီအော်ဒါစပေးပါနဲ့ပုံကိုတွေးကြည့်တာပါဒါပါခင်ဗျာအဲ့တော့ကျွန်တော်တို့ဒီမှာ၅ထည့်ပါမယ်ခင်ဗျာ file open နဲ့အဲ့ဒီမှာကျွန်တော်တို့ကသုံးပြမဲ့ပုံလေးတွေကိုတော့ကျွန်တော်တို့ကတိတ်ထားတာပါခင်ဗျာ၅ကိုလည်းကျွန်တော်တို့ဆွဲချလိုက်ပါတယ်ခင်ဗျာပြီးရ move 2ကိုယူပြီးတော့ဆွဲချလိုက်ပါတယ်ကိုလိုချင်တာရရင်တော့ဒါကိုလည်းပြန်ပေးလို့ရပါတယ်ခင်ဗျာအဲ့တော့ကျွန်တော်ငါးလေးတွေကိုဒီလိုထည့်လို့ရပါတယ် control t နဲ့ငါးကိုလည်းအကြည့်သေးလို့လို့ရပါတယ်ခင်ဗျာ enter ခေါ်လိုက်ပါတယ် select ပေးပါတယ် control t ပါ shift key လေးကိုကင်ပြီးတော့ဇာတ်ရုပ်လေးချက်လိုက်တာပါငါးလေးတွေကိုဒီလိုမျိုးလုပ်လို့ရပါတယ်ခင်ဗျာလှည့်ချင်ရင် control t နဲ့လုပ်ပြီးတော့ကျွန်တော်တို့ကလို့လှည့်ပေးလို့ရပါတယ်ခင်ဗျာအန်ဒါခေါ်လိုက်တာပါကြိုက်ပါနော်ငါ့ကိုစိတ်ကြိုက်ထားပါ control t နောက်ထပ်ကျွန်တော်တို့ကဒီရေမြုပ်လေးတစ်ခုထပ်ထည့်ပါမယ်ခင်ဗျာလေယာဉ်အတစ်ကလေးတော့ယူလိုက်ပါအောင်မယ်လေယာဉ်အတစ်ယူပြီးတော့ file ကျွန်တော်တို့ open မှာအဲဒီမြုပ်လေးထည့်လိုက်တာပါအယူဝင်းဒိုးပါခုနအတိုင်းကျွန်တော်တကယ်တော့လုတ်ထားပါပဲမူလူနဲ့ဆွဲချလိုက်တာပါခင်ဗျာပြေးလို့ရပါပြီဒါလေးကိုလည်း control t နဲ့ကြီးပါပါ control t ဆိုပြီးတော့ထိလိုက်တာပါပြီးရင်လှည့်လိုက်တာပါရေမြုပ်လေးဒါပါခင်ဗျာအ
ကျွန်တော်ညာကလေးပြီးတော့ဒီမှာအင်ဂျင်ဝတ်တလို့ရက်ဘလော့ပြီးတော့ကျွန်တော်လိုချင်တဲ့နေရာတွေဒီလိုတွေပြောင်းပြီးလို့လည်းရပါတယ်ခင်ဗျာရေးမြုပ်လေးဟိုကြီးကြရင်အန်တာခေါ်လိုက်ပါတယ်ခင်ဗျာသူ့ကိုကျွန်တော်တို့ခုနလိုပဲလေယာမတ်လောက်ပါမယ်ခင်ဗျာကျွန်တော်တို့မလန်နီမုတ်ထဲမှာကျွန်တော်တို့ကအိုဗာလေးကိုယူလိုက်ပါတယ်ပြီးရင်တော့ကျွန်တော်တို့ကဘီဘရက်ကိုယူပါပဲဘီကိုနှိပ်ထားပါအ
ပြန်ကျွန်တော်တို့ကဒီမှာကြည့်လိုက်ပါတယ်ခုနတိုင်းပါပဲဟာနက်ကို0ဖြစ်ပါသေးဒါကတရားဖြစ်ပါပြီဟုတ်ကဲ့ဒီမှာအဖြူဖြစ်နေပါတယ်ဒါကိုအနဲ့ပြောင်းအောင်ပါအနဲ့ပြောင်းမှအဖြူထွက်မှာပါခင်ဗျာအဲ့တော့ပုံကြီးချက်ပြီးတော့ကျွန်တော်လိုက်ပြီးတော့နေပါတယ်ခင်ဗျာအဖြူဖြစ်နေပါတယ်အဖြူလိုချင်ရဲ့ဒီမှာအဲ့လိုပြောင်းပေးရပါမှာခင်ဗျာ อันนี้งานนี่บาดครับเนี่ยเนเนลิชอบบาดมั้ยอีฟิวเลดิโอจรเราดิมาอแมเนี่ยเปลี่ยนลุโลยาบาดครับเนี่ยเลียมาสมุบบ่าวพี่อ้ามานี่บาดคอนโทรลเซ control order ဆက်ကျွန်တော်လေယာမမဟုတ်ပဲ rusted တက်ဖြစ်နေတာပါဒါကြောင့်ကြောင်းရမှာဖြစ်တာဒီမှာကျွန်တော်တို့လေယာမဆူရမှာပါအခုမှဒီလေယာမဆူပေါ်မှာတစ်ချက်နှစ်ရမှာပါခင်ဗျာဒါမှဒီမှာအမဲဆုံးပါဒါကြံကြံပို့လို့ရပါတယ်ဟာနက်ကိုကျွန်တော်ပြန်တင်ပါမယ်ခင်ဗျာ ခါတရမှာအဲ့လိုဖြစ်တတ်ပါတယ်ဒီလေယာပလိတ်အကြောင်းအသုံးကြပါတယ်အမြဲကြည့်နေရတာပါခင်ဗျာဒီမှာဒီလိုဖြစ်နေရဆိုရင်ကျွန်တော်တို့အဖြူမဲကိုဒီလိုညှိပေးရမှာပါခင်ဗျာကျွန်တော်ဒီဒီပုံကိုညှိမှာပါခင်ဗျာဒီဒီပုံမှာကျွန်တော်ညှိလိုက်တော့အဲ့ဒါရှေ့ဖြောက်လိုက်တာအဲ့ဒါကျွန်တော်မိဒီထဲမှာငါးကလေးတွေ เดี๋ยวมาสเนี่ยดีไซน์ลงไล่ถ่าครับเนี่ยคราวนี้เนี่ยก็ตีชาตะตะยะนี่ปุ๊บครับครับครับเอามามีดีปုံซาอีกกะเล้ลงเฉยเนาะเราก็ดีมีดีปုံอีกโกเราก็นะหลัวบัวไล่ถ่าครับเนี่ยมีดีปုံนะหลัวบัวพี่เนี่ยเราก็อะดีมีดีโกคอนโทรลดีเนี่ยอยู่ภิแล้วออกมาลงมาครับเนี่ยอะคือเราไม่ลงดอกบ่าวเดี๋ยวมาสเนี่ย 50 บาท